ว่าสุเลงเงี้ยเรียดับรู้กันแฟนนี้ที่เดียวด้วยช่องเอ็นสุเป็นไม่ด่ามีเนี่ยเนี่ยที่เป็นนี่เรียเอ็นนี่บอกกบามีมาคุลอยาคุสุเกเอ็นกูว่ามาถ้ากูอยากพี่เนี่ยมีเนี่ยเราไม่พี่นายนอนละพี่เดียวด้วยช่องมันรู้ถ้ากูตาตมีดีเนี่ยกูส่วนยังมาเอ็คลีลีดีเนี่ยดีเอ็นสุเลติเชนีออกมาเตี้ยพอคนยากเลยพี่เอาใจกูคนยากมาเอียนวันตายดีเอ็นบอกเนาะสุเลข้าจารอดีเอ็นติเชนีโอสุลูชินมาถ้าทุกคนเนี่ยถ้าแม่ยังเอ็มเลยพี่ฮาสุราก็ถ้าแม่เนี่ยสาธุคุณเนี่ยนะต้องน่ารักถ้าแม่ยังเอ็มเลยแม่ยังเปรียบแบบนี้ชีเลยแม่ยังเอ็มดีเอ็มสุดแต่เช่นเดียวแม่ยังใจเด็ดดีแต่เช่นเดียวน่าทำกันเองอ่ะแม่ขันซ่าเลยแม่เลยสุราเอ็มสุราทุกคนรู้ที่ไหนสิเลยก็ยังมีบารีเนี่ยปะเนาะสุรามาสุเลงเงี้ยเรียกดับโปรแกรมฟรานีพี่เดียวด้วยช่องเอ็นสุเป็นไม่ได้ไม่เนี่ยเอาเทปนี้กันเอ็นนี่ปะแต่มาทางกูเย่ทางดีซิมบูตันชินิชิไม่ทำไปปะทำไมกูเย่มีบ้านเนี่ยจุดนี้เจเน่สกุลมิวเลชีเลยพี่ยอไม่ยอปะแต่จังเลยกูมาแข่งซาจัลเลชีเลยปะไอ้เช่นมาที่เอ็นสุเป็นเช่นนี้มาซาบินาทางวันเช่นมาโอ้กูพี่ยอไม่ยอกูตาตมีเย่ปะเนาะไอ้ลูกแข่งซาจัลเลชีเจเน่ปะเนาะทำไมแม่กูว่ามาถ้ากูอยากพี่เนี่ยมีเนี่ยเราพี่นายนอนละพี่เด็กด้วยจังมันรู้ถ้ากูตาตมีดีเนี่ยกูส่วนยังมาเอกลีลีดีเนี่ยดีเอ็นสุดเลยที่เชียงรีออกมาเตี้ยพอคนยากเลยพี่ใช้กูคนยากมาเอียนวันได้ดีเอ็นบ่เนาะสุดเลยข้าจะรอดีเอ็นที่เชียงรีโอสุดเลยเชียงมาถ้าทุกเห็นถ้ามาเอกเอ็นเลยพี่ฮาสุราก็ถ้ามาเนี่ยสาธุคุณเนี่ยนะต้องน่ารักถ้ามาเย่เองเลยมาเย่เปรียบแบบนี้ชีเลยมาเย่เองกูสรุปเลยมามาถ้าคลีนี่ที่อาต้องเสียโจทย์ได้ก็ถ้ามาเย่เองบอกนี่ทุเรศเองเนาะกบามีมาคุลอยาคุสุเกเองมาเย่ที่เองจะเอาใจเด็กค่ะมาเต้เตี้ยพอเลยคลีลี่ยาโรดาไอ้ดาคลีลี่ดีบ่เตี้ยสองเนี่ยคลีลี่ดีบ่ท่านท่านนะทำไมมาเย่ไม่ได้อันนี้เนี่ยแกงกางเนี่ยไอ้ดวงเนี่ยแกงกางที่ยักษ์ก็จะแต่มีจ่าดีอยู่ส่วนใหญ่ค่ะจ้ามาการกองเรือมาที่อันนี้เนี่ยแค่ใหญ่เช่นนั้นเนี่ยมาการกองเรือเคยดีใหญ่ขึ้นจีเจสุเอเอพีมาเป็นยาเรียมเมลาบากเวเอพีมาเกจาจีเมคุณรู้ใช่ใช่พี่ล่ะเลยสุดยอดฮะมาดาดีไรเอเอ็มดีปะเนาะไรเอเอ็มดีอันนี้พี่เอาแค่ไหนนะบ่แค่ไหนเนี่ยเช่นมาที่เขามาวันตาเลยเพราะว่าสิเสียดีอะโม่เลยดีจะเชื่อโอ้ดูว่ามา MDV เนี่ยถ้ามันใหญ่เท่าใหญ่เท่าสุดเลยค่ะจ้าแต่เช้าเลยสุดเลยค่ะเช้าเย่แต่เช้าเช้าเย่อาจารย์เนี่ยบอกเนาะสุดเลยค่ะจ้าเราหมาเอี้ยวันตาวันแม่ตาเนี่ยและแข่งเด็ดเลยบ้านเราจ้าที่ไรเอ็มพีเลยหมาเราเย่ที่เขาหามาหมาที่หาเต้ส่งเลยสุดเลยตัวกลมเนี่ยหมาอัดหาสุดเลยตัวนี้เป็นสกุลสิทธิ์เนี่ยหมาเย่ที่เอ็งเลี้ยงสุดเลยเช่นบอกเนาะแต่หมาเย่หมาเด็ดไรเด็ดหมาเย่ถ้าหมาตาตมีดีคลีนีกงลูกหมากูตาตมีเช่นดูชิบิโอดีตาปีตาเช็ดเด็ดด้วยหมาเนี่ยเอี้ยไรเด็ดเด็ดพี่เสียเลยบอกเนาะที่ตัวเช่นเลี้ยงแต่ข้ามา MDV มีไอ้ท้าวมีไอ้ท้าวเข้ามาหมาเนี่ยใหญ่พุตัวอยู่เสียเชี่ยวชิงเนี่ยพึ่งพิวเลยสุดเขาวันตาบ้านวันตาตัวเราทาที่เองพี่ยาเลยจะเอาอยู่ตัวชิ้นแข็งมีเราตัวใหญ่ทาเอ้ยเช่นมาตัวดีเองเนี่ยเป็นแต่เด็กเองสุดาไม่ยดีกี่หาบ่เนาะตัวเราถ้าแม่ได้แข่งดีไหมยังใส่เขียร์เลยที่เองผู้พี่ป่วยยาไปบ่แม่ไหมจบแค่เขียร์เลยแต่ถ้าเราเสียชีวิตเลยยานี่บีเราแม่ดีคลีลี่เลยมวยลายเช่นมาเองสุดาแม่ไม่ยาดีอยู่จะเองมาจงแข่งมีเราแม่คลีลี่เลยมวยลายเองผู้พี่ยาแม่สาวลูกป้องพ่ออะไรบ่เนาะตัวมีอะไรแค่ไหนยังใส่ยาเลยตุ้มยาเลยพี่อ๋อสุริแข่งยาเลยกูว่ามินมีเดียวเซเลบริตี้เดียวที่เด็ดด้วยจังหวะมาโอ้ด่าวิพันธ์ได้แค่จ่าเลยนั่นไม่จริงลูกอามีจอจ้าจริงลูกภาษาลูกจริงลูกมีอะไรที่ได้แค่จ่าเลยถ้าไม่ทารีอาลูกมาพี่ก็ไม่ใส่เพนเน่คลีเลยชีอยู่ไปชีอยู่ไปเนาะคลีเลยไม่จ่าเดียวคลีเลยชิดเอาไปมาไอ้ที่คู่เราไปจีบมาเจ้าเจ้าแข่งมีเนาะเริ่มลากันนะที่กูสุริเชนที่เองบอกกูเกี่ยหายที่คู่มาพอดีไหนเนี่ยครูสรุปเสร็จแล้วแต่ครูพอดีไหนบ่มาจู้ซ่าနေเลยป่ะเนาะตัวอะหลานี้เนี่ยสออาวินวินจ้าဖြစ်တဲ့အခါမှာဒီအိမ်ကိုတည့်ဖို့တဲ့အခါမှာလဲအမရဲ့ဒီဖြတ်တန်းပုံအစစ်စစ်အဲအမရဲ့ဝေဖန်တိုက်ခိုက်တာတွေအဲ့ဒါလည်းပါတယ်ပြီးတော့ခလေးတွေအတွက်အိမ်တစ်ခုလိုတယ်ဆိုတဲ့ဟာကိုလဲသူတို့တွေမှာဒါဒီ production နဲ့သူတို့ဇန်ညွန်ဆိုင်လမ်းခွဲတဲ့အခါမှာဆရာဒီယာမိုရဲ့အကြံဉာဏ်ပေးချက်ရရောဒါအမတို့ရဲ့အကြံဉာဏ်ပေးချက်ရရောပေါ့နော်ကလေးတွေကမြစ်တာလို့လဲအခုဒီထဲမှာအိမ်မှာဆိုလို့ရှိရင်ကလေးတွေကဒီအိမ်လေးထဲမှာနွဲ့နွဲ့တွဲတွဲနေခြင်းနဲ့အဖေရဲ့မြစ်တာလို့ခြင်းနဲ့အမေရဲ့မြစ်တာလို့ခြင်းနဲ့အဲဒါမျိုးလေးတွေနဲ့နောက်ဆုံးကျတော့သူတို့ကမြစ်တာမြင်ရတဲ့အခါကျတော့မိဘတွေရဲ့နှိမ့်လို့ရှိမှုဟိုခံရတဲ့အခါကျတော့အမရဲ့ဒီနွဲ့ချွေးတဲ့အိမ်နဲ့သူတို့ရောက်လာတယ်ဆိုတဲ့ဟာလေးကို
ဒါသူတို့ဖော်ထားတာပေါ့နော်ဖော်ထားတဲ့ခါမှာအမအနေနဲ့ဘယ်လိုခံစားရလဲဆိုတော့ကိုယ့်ရဲ့အိမ်နဲ့ကိုရောက်လာတဲ့ကလေးတိုင်းဟာမေတ္တာအိမ်နဲ့ကိုရောက်လာတယ်လို့ခံစားရတယ်ဆိုတော့ဒီတချင်းလေးကိုအမကြည့်ပြီးတော့ခံစားရတယ်ဟုတ်အဲ့မှာလေးကလေးလေးရတယ်သူကလေအိမ်ပုံလေးပြီးတော့အဲ့ဒါလေးဖတ်ထားတယ်အမတန်းချမ်းလိုက်တဲ့အိမ်ကလေးဆိုတော့အဲဒါကလေးလေးရပေါ့နော်အိမ်ထဲမှာဒါတော့ဒါတချင်းထဲမှာနားလည်လွယ်အောင်အိမ်ပေါ့ဒါဟိုသူ့ရဲ့ဒီ duration နဲ့တိုက်ညီတဲ့ဟာမှာတပြိတ်သက်တည်းနားလည်အောင်သူတို့တရုပ်ခေါ်လာတော့အဲ့အချိန်မှာဒါအမကကလေးလေးကိုကဲကလေးလေးကိုမေတ္တာပေးတဲ့အမရဲ့တာသမီအဖြစ်နဲ့အမသွားပြီးတော့ခေါ်ပြီးတော့မှအမစီမှာပြုစုဆောင်ရှောက်တဲ့အခါမှာကလေးလေးကအမရဲ့နှွေးထွေးလုံခြုံတဲ့အိမ်ထဲမှာသူတို့နေရအဲ့တော့ကလေးလေးအားလုံးတို့ရဲ့နှွေးထွေးလုံခြုံတဲ့အိမ်ဆိုတာလိုအပ်တယ်ဆိုတဲ့ဟာကိုတရုပ်ခေါ်လာတယ်ပေါ့နော်ဟုတ်ကလေးတွေကအကြောင်းမျိုးမျိုးနဲ့အမစီကိုရောက်လာကြတယ်။ရောက်လာကြအရင်တော့ကတော့အမကဒီကလေးတွေကိုစီးခတ်ချက်နဲ့ခေါ်တယ်ပေါ့နော်။ဖေမေရှိမခေါ်ဘူး။အဖေရှိဒီဖြစ်စီအမေရှိဒီဖြစ်စီတရားရောက်ရှိလည်းမမခေါ်ဘူး။အုတ်ထိန်ဆောက်ဆောက်တဲ့သူလုံးဝမရှိမှစွန့်ပစ်တဲ့ကလေးကျမ်းမာတာနေခေါ်တယ်ဆိုပြီးတော့အမသတ်မှတ်ထားတယ်။အဲ့လိုသတ်မှတ်ထားပြန်တဲ့အခါကျတော့ကလေးတွေကိုစွန့်ပစ်တာကြီးတအားများလာတယ်။အဲ့တော့စွန့်ပစ်တာများလာတဲ့အခါကျတော့အမကလေးတွေကိုတနာပြီးခေါ်ပြတယ်တခါကျတော့လည်းလမ်းမေးမှာဆုံးပြနေတဲ့ကလေးတွေကအသက်ဆုံးရှုံးသွားရတဲ့ကလေးတွေရှိတယ်။အဲ့တော့နောက်ဆုံးကျတော့အမကဒီစီးကတ်ချက်ကိုတစ်ဆင့်ချော့ပြီးကလေးတွေရဲ့အနာဂတ်အတွက်ကလေးတွေကိုတနာလို့ကလေးဆိုတာအခုချိန်မှာအမတို့ကဘယ်နေရာမှာပဲတော်ထားကလေးတွေရဲ့မျက်လုံးလေးတွေမတိနားမလဲတဲ့ပုံစံမျိုးလေးတွေနဲ့ကိုထားတဲ့နေရာမှာနေရမှာလေကိုကြွေးတာစားရတဲ့အရွယ်လေးတွေဆိုတော့အမကသူတို့ရဲ့မျက်လုံးလေးတွေကိုမခံစားနိုင်ဘူးဟိုအဲ့လိုမျိုးပေါ့ကိုအဲ့ဟာအတွက်ကြောင့်မလို့အမကလေးတွေခုနောက်ပိုင်းဆိုလို့ရှိရင်အဖေမေရှိရင်ရှိပေမဲ့ကလေးတွေကိုကောင်းကောင်းမဆောင်ရှောက်နိုင်ဘူးဆိုလို့ရှိရင်ဒါမွေးပြီးမှမဆောင်ရှောက်နိုင်တာလားသူတို့အကူတို့ပေါ့လေကလေးတွေကအကယ်၍အမစီမမြောက်ဘူးဆိုလို့ရှိရင်လမ်းမေးမှာဒုက္ခရောက်သွားနိုင်တဲ့အခြေအနေမျိုးဒါကြောင့်လို့ရှိရင်ဒါသူတို့ရဲ့အဟိုပြောတဲ့အချိန်မှာသူတို့ကဘာကြောင့်မကျွေးနိုင်တော့လဲဆိုတော့အချောင်းပြချက်ကိုခိုင်ခိုင်လုံရှိတယ်ဆိုရင်တော့အမကလေးကိုခေါ်ပေးလိုက်တော့တယ်။အဲ့ဒီချိန်မှာတော့ဝမ်းမိတိုက်ခဲ့ကြတာပေါ့အမကဒါကလေးတွေများအောင်လို့ကလေးတွေစုတယ်ပေါ့။ကလေးအလွန်ငွေလိုချင်လို့ပဲကလေးတွေကိုဟိုခေါ်တယ်လို့ဇက်တိုက်ခေါ်တယ်လို့ဒါမျိုးတွေအမမိုးဆန်တိုက်ခဲ့ရတယ်။ဘလို့ပဲတိုက်ခဲ့ပါစေကလေးတယောက်မွေးရတဲ့ဈေးဆိုတာဒီခေတ်မှာလွယ်တာမဟုတ်ဘူး။အဲ့တော့အမစီမှာရှိတဲ့ကလေးတွေအကုန်လုံးကအမကလေးတွေခေါ်လိုက်လို့ရှိရင်မွေးကင်းစအရွယ်ရနေပဲစခေါ်ကြတာများတယ်။များတာမဟုတ်ဘူးစခေါ်တာပဲ။အဲ့တော့ဟိုအမရဲ့ဒီ history ကိုကြည့်မယ်ဆိုလို့ရှိရင်ကလေးတွေကအမကလေးဝေးကင်းစနေတွေအခုဖြစ်သွားတာအမရင်ထဲမှာမခံစားနိုင်အဲ့အတွက်ကြောင့်အမဝေးကင်းစနေစပြီးတော့ခေါ်ဖြစ်တာပြီးတော့ကို့သားသမီးပုံစံမျိုးမွေးစင်တာဖြစ်တဲ့အတွက်ကြောင့်မလို့ကလေးတွေကိုဒီမွေးကင်းစနေစောင့်ရှောက်တဲ့အခါကျတော့ကလေးတွေကအမကိုကိုယ့်ရဲ့အမေလို့သူတို့ထင်သွားတယ်အဲ့ဒီ feeling ကိုအမကြိုက်တယ်ကြိုက်တာဖြစ်တဲ့အတွက်ကလေးတွေကိုငွေကုန်ကြေးကြခံအဲ့တော့အမအဲ့လိုမျိုးပေါ့နော်ကလေးတွေကိုဆိုလို့ရှိရင်အမနောက်ပိုင်းဆိုလို့ရှိရင်ခေါ်ဖြစ်တယ်အဲ့အဲ့နဲ့အမဒါဝေဖန်တိုက်ခဲ့တဲ့ကြားတွေလေးကနေပြီးတော့မှအမဒီအိမ်ဆိုတဲ့ဟာကိုအမရအောင်တိဆောက်ထားတာပေါ့နော်မြေမြေချင်းတွေမြေမြေချင်းတွေအမေမမြင်တော့သာစစ်စစ်မို့လို့အဲဒါပေါ့နော်အဲကိုဟိုလူတွေမှာအကုန်လုံးကကို့ဘွားနဲ့ကိုခန်းစားချက်တွေတိုက်ဆိုင်တာလည်းရှိချေရှိမယ်ပေါ့ကိုကကိုရဲ့မိဘစီကမေတ္တာမရတဲ့သူတွေလည်းဒီတက်ရွယ်မှာရှိချင်လည်းရှိမယ်ပြီးတဲ့ခါကျတော့ကို့ဒီလိုမျိုးကလေးတွေကိုကြည့်ပြီးတော့အမရဲ့ကလေးတွေပဲဖြစ်စေတခြားကလေးတွေပဲဖြစ်စေကလေးတဲ့ကိုတနာတဲ့သူတွေလည်းရှိချေရှိမယ်ပေါ့နော်အဲ့တော့အိမ်ဆိုတဲ့ဟာကိုနားထောင်ကြည့်လိုက်တယ်ဆိုလို့ရှိရင်အဲဒီခန်းစားချက်ကဟိုအမြဲတမ်းစိတ်ကနူးညံ့သွားစေတယ်အဲကလေးတွေကိုပုံပြီးတနာတယ်ပြီးရင်ကိုယ့်ရဲ့ဘဝကိုမေတ္တာမိဘရှိရယ်မိဘမရှိဘူးမိဘကွဲသွားတယ်ဒီလိုမျိုးလေးတွေခံစားချက်လေးတွေဖြစ်တဲ့အခါမှာဘာဖြစ်ဖြစ်ဒီအိမ်ဆွေးတစ်ချိန်လေးကိုနားထောင်လိုက်လို့ရှိရင်ရင်ထဲမှာခံစားချက်တစ်ခုခုတော့ကြံခဲ့မယ်လို့တော့ထင်ပါတယ်ဟုတ်ဒါအမအရန်ကြိုက်တဲ့ဒီအိမ်ဆိုတဲ့ချင်းလေးကိုခန်းစားပုံဖော်ခွင့်ပေးတဲ့ဒါတေးရေးခွင့်ပြုချက်ပေးတဲ့ပေါ့နော်ဆရာတရားမို့ဆရာကိုနေထွန်းတို့လည်းကျေးဇူးအများကြီးတင်ပါတယ်ပြီးတော့ဒီအိမ်ဆိုတဲ့ချင်းလေးကိုပုံဖော်ပြီးတော့ဟောဒါငွေကုန်ကြေးစားခံပြီးတော့ရိုက်ကူးပေးတဲ့ဒါဒီ Royal AMD ကဒီဆောက်လုပ်ရေးကိုလည်းအမကျေးဇူးအများကြီးတင်ပါတယ်ရှင့်